23ရက်17လ2024ပေါ့နော်ဒီနေ့ရရှိတဲ့သတင်းတွေကိုကျွန်တော်စပီကာသမားတယောက်အနေနဲ့တိုင်းပြည်မှာအေဂျင့်စွာနေထိုင်နေတဲ့လူတက်မတော်သားတက်မတော်အကြီးအကဲများနဲ့တက်မတော်မိသားစုဝင်တွေသိရှိနိုင်ဖို့အတွက်စပီကာတယောက်အနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်ယနေ့မနေ့တောင်းခမ်းဒေသရန်သူအမြင့်ပြတ်ချေမုံရှင်လင်းအတွက်လေးချောင်းပြစ်ကူလက်နက်ကြီးဒရုန်းဆက်လက်များမြိုင်းမြိုင်းဆိုင်ဆိုင်မဲ့အကိုကြီးတက်မတော်ကစစ်အင်အားရောတော့ပေါ်တော့ဟိုထပ်ပြီးတော့မှဖြည့်ထားတာရောက်ပြီ4-3ဖြစ်ပါပြီတဲ့ယနေ့မနေ့အမတ4,630တောင်ကျော်အားလေချောင်းတိုက်ခိုက်ခဲ့တော့လေသူရဲကတော့လုံးဝချီးကျူးစရာပါတဲ့လျှက်တစ်ပြက်ဟာကနေဟင်ကနေဖြစ်အောင်ကိုလုတ်ပြသွားတာတဲ့ပလောင်တွေနေရာယူထားတဲ့တောင်ကျော်တစ်လျှောက်ကိုအနိုင်ပြန်ပြီးအနီးကပ်ပစ်ချသွားတာ3ချိန်စလုံးပြင်းမထီရောက်မှုကတရားရာဂိုင်းတော့မှအခုကြီးခင်ဗျာတဲ့နော်နောက်တစ်ခုကတော့ကန်ကြီးပေါ့နော်နော်ကန်ကြီးကြောင့်ကန်ကြီးမှာခွေးတကူတွေအင်အား150 200ကန်းလောက်ရှိတယ်တဲ့ဘယ်သူမှယူနီဖောင်းမဝဲကြဘူးတဲ့မနေ့စောစော6နာရီလောက်ဆိုရင်လက်ဖက်ဆိုင်ခေါက်ဆဲဆိုင်တွေမှာသူတို့ကြီးပဲတဲ့ညနေ9နာရီ6နာရီ8နာရီ10နာရီ9နာရီအရက်ပြီးရစားတောက်ဆိုင်တွေမှာအုပ်စုလိုက်စားတောက်နေကြတယ်တဲ့ညအိတ်ချိန်ရောက်ရင်တော့တဲ့သူတို့နေထိုင်ကြတဲ့အိမ်တွေမှာဘုံကိုချင်းတွေတူပြီးအိတ်ကြတယ်တဲ့အဲ့လောက်တော့ကြောက်တာအိမ်တွေမှာတဲ့မီးမမြင်ရတော့ဘူးတဲ့အများစုနေတဲ့အိမ်ကတော့ဘောလုံးကွင်းအနောက်တောင်တောင်ကလည်းတထက်တိုက်ကခြံဝင်းကအနက်အနံမျက်နှာချက်က50အရှိကအနောက်အလျာပေ150ဆန်ရှိ150ခန်းရှိပြီးသူ့ခြံနောက်ကျောကတော့ဗါလေသူ့ခြံနောက်ကျောကတော့ကြကြရှိပါတယ်တဲ့เนาะဗါလေတော့မသိနောက်ကျောကတော့ကြကြဒီမတီမာတဲ့ဘုံကိုချင်းရှိဖို့များပါတယ်တဲ့ညနေ9နာရီ6နာရီမှာကင်းထောင်ရင်နဲ့ဘောလုံးကွင်းအနောက်အုပ်စုအနည်းဆုံး4-5ချောချောက်ကိုမြင်ရမှာဖြစ်ပါတယ်တဲ့အနောက်တောက်ကောင်လက်ထက်တိုက်ကမိုးလင်းတာနဲ့အဲ့မှာစားတောက်နေထိုင်ကြပါတယ်တဲ့ညာဦးပိုင်းမှာအများဆုံးရှိနေမှာကလမ်းမကြီးအနောက်ဘက်က RC တိုက်အပေါ်9ခန်းအောက်9ခန်းတွဲအောက်ထက်အလေခန်းမှာအရက်ပြီးရခေါက်ဆဲစားဝဲစုံရောင်းတယ်တဲ့ဂလီစီစားတောက်ဆိုင်မှာတဲ့အဲ့ဒီစားတောက်ဆိုင်မှာအပေါ်အောက်ကပလောင်ခန့်ထားတဲ့ရွာဥက္ကရအပိုင်ခန်းမှာတဲ့သူတို့မောင်နှမတွေရဲ့အမွေဆိုင်ပေးထားတဲ့အဆောက်အဦပါနောက်တစ်ခုကစားတောက်ဆိုင်ကလမ်းမကြီးပေးတောရချောင်းဆိုတဲ့လာလူကိုလမ်းညွန်ဆိုင်ပုတ်ကြီးဟာတဲ့အရှိတ်ချမ်းစဆိုင်ပုတ်ညာဘက်ကလျက်နေတဲ့နှစ်ထက်တိုက်ဟာတဲ့ NLD ပါတီရဲ့အစင်တစိုက်အကြမ်းဖက်အာပီအကြီးစားထောက်ဖို့ကိုဘဘူထေးသူသားကလည်းတဲ့ NLD ပါတီအတွက် CDN တွေနဲ့အကြမ်းဖက်တွေအတွက်အလူငွေကောက်ခံစီရေးလှုပ်ရှားမှုတွေကိုတဲ့ဒီဇိုင်းမမတင်မင်းနေတယ်တဲ့နော်လောက်ကောင်ထောက်ဖို့အကြီးစားတွေပါတဲ့ဒီအင်ဟာလည်းအရက်ပြီးရခောက်ဆွဲအစုံရောင်းချနေတဲ့စားတော့ဆိုင်ပါတဲ့နော်ငတူးဆိုတဲ့ကောင်နဲ့ကောင်တွေနဲ့အတူတူပါပဲတဲ့ညနေ9နာရီလောက်ဆိုရွာသားတွေလမ်းပေါ်မှာထွက်ရဲကြတယ်လို့ညဆိုတဲ့ဆိုင်ဖုံးကြီးကျောင်းနဲ့ဘေးရွာတဲ့ကြံခင်းကြံဆိုင်ခင်းတဲတွေထဲမှာအိတ်ကြပါတယ်ရွာထဲစားတော့ဆိုင်တွေညဦးမိရောက်ရှိနေတော့တေချာပေါက်စားတော့ကြပါလိမ့်မယ်တဲ့အားလုံးအရွက်ဝစ်တွေနဲ့ပါတယ်အဲ့ဒီနှစ်ထပ်တိုက်နဲ့ RC တိုက်ရပညာပေးဖို့တော့လိုမယ်ထင်ပါတယ်တဲ့ဒုံဘုံလောက်ဆိုလုံလောက်မှာပါတယ်အနောက်ပိုလုံးကွင်းတောင်းနဲ့ပြင်းမဲ့၃ခုကိုဆုံးမပေးစေချင်ပါတယ်တဲ့ဟိုဘက်ရက်ကချဲတဲ့ဘုံကတန်ပါတယ်တဲ့လက်နက်ငယ်တွေထားတာတော်တော်ပျက်စီးသွားကုန်လို့တန်ဖို့ရှိတဲ့ဘုံတစ်လုံးမှာပဲတဲ့အပေါ်ကိုအရင်ပို့ပေးပါကြိုသိရင်ပြည်တဲ့တွေမမိပဲနေမှာဆိုလို့ပါအကိုဖုံးရေးတဲ့နော်ခွေးတွေကလည်းတဲ့တရင်ကကြိုရနေတော့တဲ့ရှောင်းတိန်လို့လွယ်နေတာပေါ့တဲ့ကန်ကြီးဈေးထဲမှာဈေးပြန်ရောင်းခိုင်းတာဟာတဲ့မနေ့ပိုင်းအထိတော့နောင်ချိုကဟာတွေလူဆုံးလာရောက်ရောင်းချနေတယ်မနေ့ပိုင်းဈေးမှာတော့တော်တော်စီတယ်ပြောတယ်တဲ့ရွာသားတွေကလောက်ကောင်မှန်တယ်များကိုတဲ့တက်မတော်ကဆုံးမျိုးသွားပြီဆိုမှတရင်တယောက်ချင်းသတင်းပို့ဖန်စီကိုင်းမယ်ဗျာတဲ့လောက်ကောင်တွေကများနေတော့တူးချင်းပြောပြတယ်အရာမရောက်ဘူးတဲ့ဒါကြောင့်လုံတင်းလုံတိုက်တာကိုပဲတောင်းဆိုချင်ပါတယ်တဲ့ဒီလိုလူတွေရှိနေတဲ့ရေမတိနားမလဲတဲ့လူငယ်တွေစီယုံတင်းတင်းပြီးအကြမ်းဖက်ပြီးတိုးပွားလာမှာပါတဲ့အခုကကန်ကြီးအုပ်စုဖြစ်တဲ့ရွာရှိရွာကလူငယ်တွေလူလက်တွေအကုန်ပီဒီရဖြစ်ကုန်ပါပြီတဲ့ငါးယောက်မှာတဲ့ယောက်ကဆရာလို့ဆရာကတော့ခြုံလုံးပြူနေတဲ့ကျန်တာကလက်နဲ့မရှိဘူးပေါ့ဗျာတဲ့အဲ့လိုလေတဲ့နော်ငါးယောက်သုံးစုကိုတဲ့တက်စုသဘောပေါ်တဲ့ရွာသားကိုသတင်းပေးလို့ဝတ်ထားပြီးစစ်ပြန်တွေနဲ့ရှောင်နေကြတဲ့စစ်ဆောင်တွေနဲ့ရောရှောင်ခိုင်းတဲ့အထက်ကဖုံးနဲ့သတင်းပေးပြီးဖမ်းဆီးတပ်ဖြတ်အိမ်ချိတ်ပိတ်ပစ္စည်းတွေပါယူကြတယ်တဲ့အဓိကဖုံးလိုက်မိတဲ့ရွာတွေမှာသူတို့ရဲ့တရှိုးတွေကိုလွတ်ထားပါတယ်တဲ့တက်ကိုသတင်းလမ်းပေးမိရင်အသက်ခံရဖို့များတယ်တဲ့ရေးပို့မှုအားလုံးတွေကစီစီပြီးပြောတင်တယ်လို့ပြောပေးပါကိုဖုံးရဲ့လက်ရှိအဖြစ်မှန်တွေကိုပြောရတာတဲ့စာကရှည်လို့ပါတဲ့နော်နောက်တစ်ခုကဖလန်းကိုဖုံးရဲ့အာစီဘုရားကျောင်းကအာစီဘုရားကျောင်းကနေမှာတဲ့အဲ့ဒီကြောင်းပေါ်ကနေစနိုက်ပါနဲ့ပြစ်နေတာတဲ့ညကရဲမေတယောက်ထိတယ်တဲ့ဒုတိယချက်တယောက်တဲ့မနေ့ကကြတယ်တဲ့စရေးတယောက်ထိတယ်အဲ့ဒီကြောင်းပေါ်မှာအင်အား80လောက်စုဖွဲ့နေတယ်ချိန်မုံမို့ပြောပြပါကိုဖုံးကြီးတဲ့နော်အဲ့ဒီ268ကရဲမေတွေကတော်တော်လေးကိုစုကိုပေးရမှာတော်တယ်လို့ပြောတယ်အယမ်းမာတယ်လို့ပြောတယ်နော်အဲ့ဖလန်း268တက်ကရဲမေတွေနော်
လက်နက်ကြီးနှလုံးကြရတယ်ဒီနေ့မနေ့ပြည်သူစေးုံအနောက်ဘက်တဲ့ဒါနန့်လန်သတင်းပေါ့နော်နန့်လန်ဘက်မှာလက်နက်ကြီးနှလုံးကြရတယ်ပြည်သူစေးုံအနောက်ဘက်ရွှေတောင်ကားကြီးအနောက်ဘက်ရလူမထီလူထီမထီတော့တေချာမတိရသေးဘူးတဲ့ဟိုဘက်ကလက်ပြစ်နေတာတဲ့နော်လူတော့မထီတာပါဘူးတဲ့အိမ်ထီတာတဲ့ပုံတွေတော့တွေ့ရအိမ်ကတော့နှစ်ထပ်တိုက်ဆုတ်ပြတ်တက်သွားတာပဲတဲ့နော်နောက်တစ်ခုကလွန်ကျော်ထုံကုန်းရွာထင်းရှူတော့တော်ထွက်လမ်းမာတဲ့မနဲ့အင်းဝိုင်းတို့ဒီဇယ်ဓာတ်စီများကိုဗန်မွေးညောင်ထောက်ကြားလမ်းကြောင်းကုန်းဖုံးကြီးကြောင်းအရှိတ်ဘက်မှာတဲ့ကျူအင်းရွာလမ်းတို့အဝင်အင်းဝိုင်းတို့ပို့နေပါတယ်တဲ့နော်အဆိုင်ကအစည်းရေတရားဝန်းကျင်80နဲ့တရားဝန်းကျင်ကခန့်မနဲ့9နာရီမတိုင်ခင်သွာလာနေကြပါတယ် PDF များမှာပါဝင်နေပါတယ်တဲ့စီပို့တဲ့ဒဲတွေနဲ့အင်းဝိုင်းတို့ရောက်လေပလောင် PDF များတန်ဓာတ်ရိုက်ရောင်းချနေကြပါတယ်တဲ့နော်အဲ့ဒါအဲ့ဒီအချိန်မှာဒီကောင်တွေကတက်9နာရီလောက်သွားတာတက်ကမရှိဘူးခိုင်အိုက်ထင်းကျူတော့တက်ကတော့ရှိတယ်ဒါပေမဲ့အဲ့ဒီကောင်တွေသွားတဲ့အချိန်မှာတက်ကလုံချုံကြီးအရာမရောက်သေးတဲ့အချိန်ကိုဖျက်တမ်းနေတာသူတို့ဖျက်သွားနေတာဖြစ်တယ်ပေါ့နော်မိမဆိုလို့ရှိရင်နဲ့အဲ့ဓာတ်စီဒီဇယ်ပုံး6ပုံးတင်နိုင်နေတဲ့ဆိုင်ကနေယောက်ျားဆိုလို့ရှိရင်ယောက်ျားဆိုလို့ရှိရင်14 5ပုံးလောက်တင်နေတဲ့နော်ကြည်ကြလို့ကြအောင်အကိုရေးတဲ့မင်္ဂလာသတင်းမှာအကိုတဲ့မရေယာအနောက်ဘက်ကမနေ့ကအချမ်းဘက်18လောင်းရတယ်အကိုတဲ့နော်နောက်တစ်ခုကတော့ကိုဘုံရည်တဲ့ TNN နေနေစခန်းချနေရာယူနေတဲ့နေရာကမဲပုတ်ရတောင်ဘက်ကတိမ်ပင်လေမှာပါတဲ့လူအင်အားရောရိတ်ခါအင်အားတွေပါချပြီးတဲ့အဲ့ဒီကနေတဆင်းနဲ့မကြီးရဲ့ဘက်ကိုပို့နေတဲ့လေကြောင်းပစ်ခုပေးဖို့လိုပါတယ်ကိုဘုံရည်တဲ့မဲပုတ်ရတောင်ဘက်ကလည်းတိမ်ပင်လေမှာ TNN နေတွေရိတ်ခါချပြီးတဲ့မကြီးရဲ့ဘက်ကိုထမင်းဟင်းတွေချက်ပြီးပို့နေတာပါတဲ့လေကြောင်းနဲ့ပစ်ခုဖို့လိုပါတယ်ကိုဘုံရည်တဲ့နော်ကိုဘုံရည်တဲ့ဒီကောင်နေအင်အားနဲနေပြီးတဲ့မကြီးရဲ့နဲ့တောင်ခံအနီးတဝိုက်တဲ့ခန်စစ်ဒါဒါနဲ့တောင်းခံနေတာပါတဲ့ရွာတွေထဲမှာလည်းတမင်းချက်ဖို့ပြုတ်ဖို့လောက်ပဲလာဝဲတာကိုတွေ့ရတယ်တဲ့တိမ်ပင်လေမှာကလက်နက်ကြီးတက်စင်ပြီးပြစ်ကူပေးနေတယ်တဲ့တိမ်ပင်လေကိုကာပါယူပြီးပြစ်နေတာပါတဲ့အခုတိုက်ပွဲဆနေပါပြီကိုဘုံကြီးတဲ့နော်ကိုဘုံကြီးတဲ့နောင်ချိုကညီမအတိမိတ်ဆွေကားတဲ့တည်င်းတခုပြောသွားတယ်တဲ့နောင်ချိုပလီအစောက်ဦးရဲ့အောက်မှာမြေတိုက်ခန်းရှိတယ်တဲ့အဲ့ကနေလှိုင်ကောင်းဖောက်လုပ်ထားတယ်လို့သိရတယ်တဲ့ဗလီအနောက်ဘက်မြန်းန်းတော်မြန်းန်းတော်ဝင်ခမ်းမဘူရာဘေးကရေမြောင်းဘက်ကိုလည်းဖောက်ထားတယ်လို့သိရတယ်။အဲပလီထဲမှာအစည်းအဝေးတွေလုပ်ပြီးလူတွေစုအောင်းနေတယ်လို့ပြောတယ်။နောက်ပြီးနောင်ချိုစေးုံအနောက်ဘက်ချစ်ပူစီဆိုင် KTV ထဲမှာ KTV ထဲမှာလည်းအတော်များပါတယ်တဲ့။ပြီးတော့နောင်ချို66အပေါ်ဘက်ကံကြီးနဲ့တည့်ရကုန်းကြားကညောင်မင်းသားရွာမှာလည်းများတယ်လို့ပြောပါတယ်တဲ့။အဲ့ထက်ပိုများတာကနောင်ချိုဘူရာယုံအောက်ကနေဆင်းသွားရင်ကြောက်အေးကူဆလင်းကူလို့ခေါ်တဲ့ဂူထဲမှာအကောင်ကြီးတွေရောပလောင်တွေရောအများကြီးနေတယ်လို့သတင်းပို့လာပါတယ်တဲ့။ညောင်မင်းသားရွာတာရွာကဖုံးကြီးကျောင်းမှာလည်းနေပါတယ်တဲ့နော်မင်းတို့ငါတခုပြောမယ်မင်းတို့နောင်ချိုပေါ့နော်နောင်ချိုဟွာကနောင်ချိုပေ့ပေါ့နော် Facebook မှာနောင်ချို page ကမင်းတို့ငါ့ကိုနော်မင်းတို့ရေးတာငါကြီးချင်းလို့မင်းတို့တော်လိုင်းသမားတွေဥမင်း online ဟိုလှုပ်ကြံဖို့မပြောနဲ့တဲ့ပြည်ဦးလင်းမှာရှိတဲ့စောကုန်းရုံတော်နဲ့မင်းတို့လည်းမတက်နိုင်ဘူးပေါ့မလုတ်ချက်နိုင်ဘူးပေါ့ငါဖုံးကြည့်တယ်ငါရေမှုချိုးပြီးနေ့တိုင်းဖះတရဏဂုံတဲတယ်ဂုံတော်ကိုပါပတိစိတ်တယ်အဲပြီးလို့ချင်းခင်မွန်းကြီးဆယ်ပေါင်းနေ့စဉ်မပြတ်ငါဖះရှိခိုးတဲ့ကောင်ငါလက်မှာဂံမရချက်ချင်နေငါဥပ္ပစ္စေကကံနေတေမဲ့လက္ခဏာငါမှာလုံးဝမပါဘူးเนาะဒါငါကဒီလို့လုတ်တယ်ဆိုတာကငါတိုင်းပြည်ငါနိုင်ငံငါလူမျိုးငါချစ်ရတဲ့ငါတက်မတော်နဲ့ငါ့ကိုတက်မတော်ရဲ့မိသားစုတွေအတွက်ငါတက်နိုင်တဲ့ဘက်ကနေငါဝင်ထမ်းတာငါတစ်ချက်တပြားမှမရအောင်မင်းတို့နှောင်ချိုတဲ့ရင်မဟုတ်ကမဟုတ်ဘူးမင်းတို့နှောင်ချိုကလူတွေညကြရင်ထပ်ပြောပြမယ်မင်းတို့နှောင်ချိုကလူတွေအခုမင်းတို့အောင်သိန်းလားဖိလစ်ပိုင်မှာနော်ဖိလစ်ပိုင်မှာနေတယ်မင်းတို့ကငါ့ကိုရှော့တွက်နေတာမင်းတို့ငါတခါလေးပြောမယ်ဒါဖမ်းတာမဖမ်းတာချိတ်ပိတ်တာမပိတ်တာဒါသူတို့အလို့နော်နှောင်ချိုကအောင်ချိုစီအောင်ချိုဆိုးဘုကျုအောင်ချိုမိုးရဲ့နော်ညီဘုကျိုးအောင်ကျော်မူကတင်ချစရာเนาะငါတို့ကအကုန်တီးပြီးသားเนาะအခုအောင်ကျော်ဆိုးနေတဲ့မန္တလေးကအိမ်လေးစာကိုပြောမယ်69A 101B အနောက်မြောက်တောင်းကနှစ်ထပ်တိုက်မန္တလေးမှာနေတာအောင်ကျော်ဆိုးကမင်းတို့တင်းအောင်ကအခုအောင်သိန်းလားတင်းအောင်ကမင်းတို့အဲ့ကောင်ကအခုဖိလစ်ပိုင်မှာနေတာမင်းတို့နှောင်ချိုကမင်းတို့အကြမ်းမတောက်ဖို့လေကောင်းကောင်းနေရမယ်မမှန်နဲ့မင်းတို့တက်မတော်ရဲ့ရင်ဝယ်အောက်ကိုနှောင်ချိုပြန်ရောက်တဲ့နေ့မင်းတို့ပြေတော့မင်းတို့ဝစ်ဆိုတာအခုမင်းတို့နော်နောင်ချိုကအေးဆန်းကနေတိုင်းချင်းနဲ့ပြည်သူလူထုကဆစ်ချောင်နေရတယ်။နော်ဆစ်ချောင်နေရတယ်။မင်းတို့ကတော့အဲ့မှာသူများအိမ်တွေထဲကပစ္စည်းတွေခိုးယူလုပ်သုံးဖြုံစားတော့မူရစေပါရှုံနဲ့မင်းတို့ဝက်ကောင်းကောင်းလည်မယ်နေရောက်မယ်။မင်းတို့လည်းအိုးအိမ်ပြောင်းမယ်နေရောက်မယ်။မင်းတို့အကုန်ပေါ်တော့မှာမင်းတို့မှာစင်းရင်းတွေဘတူတွေဘလို့ဆိုတာအစင်းရင်းအတိအကျရှိတယ်။မင်းတို့မိုးမိုးလွင်ကိစ္စအစမင်းတို့ညကြရင်ပြောပြမယ်ဟုတ်ပြီလား။အခုကဒါ10မိနစ်ပဲချိန်ရလို့။ Okay ညီမကြီးအများဆုံးကြီးချမ်းပါစေ။ရှင်းနှောင်းရောက်နေတဲ့တက်မတော်သားတွေဘေးအန္တရာယ်ကင်းရှင်းပါစေ။
2024ပေါ့နော်အခုက23နိုင်နဲ့55မိနစ်ဆို17နိုင်55မိနစ်ပေါ့နော်အဓိကဟိုဟာကြာတော့ပဲကျွန်တော်ပြောပေးမယ်ပြီးရင်ကျွန်တော် YouTube မှာလည်းဒီနေ့တော့မနေ့ပြန်မှာအကျယ်တဝင်းရှင်းပြပေးမယ်ပေါ့နော်ဟိုဒါကဖလန်တက်ရဲ့အချိန်ဒီပေါ့နော်အခုညနေ9နာရီခွဲမှာတဲ့အခိုင်မာသတင်းရတယ်ကိုဖုံးရေးတဲ့ rate back ကတဲ့ PDF နေရာတဲ့စစ်ကူတက်လာကြောင်းနဲ့အမှတ်268တိုင်ရင်းကိုတဲ့မရရအောင်သိမယ်လို့ဖလန်းမျိုး CNDF ခေါင်းဆောင်ကြွေးကြော်တဲ့ကိုဖုံးကိုစာပို့နေစဉ်အတွင်မျိုးအတွင်းကိုတဲ့ကားတွေဝင်လာတဲ့အတန်တွေကြားတယ်တဲ့ဘယ်အချိန်စလုံးမလဲတော့မသိဘူးပေါ့နော်ကိုဖုံးရေးတဲ့အဲ့လိုလေပြောတယ်ပေါ့နော်အဲနောက်တစ်ခုကကျတော့ကျွန်တော်တို့ဟိုဟာဟိုကြားဖြန့်ကိစ္စပေါ့ကြားပြန်ကိစ္စနောင်ချိုကိစ္စရယ်ကျွန်တော်မှာရှိပါတယ်ဟိုဒါထားပါဒါကြားပြန်ကိစ္စအကိုရေးတဲ့တန်ရမ်းမြို့နယ်တဲ့မန်ကတ်ရွာနဲ့မဝေးဘူးတဲ့ကာချက်ဆိုတဲ့ရွာမှာလဲတဲ့ကြားပြန်တွေမြရတယ်တဲ့အဲ့ဒီမှာလဲဥလိုမအဖွဲဝမ်အဖွဲတွေပဲတဲ့ပေါင်းပြီးလှုပ်ရှားနေတာတဲ့တရုတ်တန်ရုံကိုစာပို့ပြီးလို့ရရင်ပို့လိုက်စမ်းပါဗျာတဲ့ကျွန်တော်ကဒီကိစ္စတွေကိုအကျယ်တဝင်းအနေနဲ့ပေါ့နော်ကျွန်တော်မနေ့ပြန်มาပြောမယ်ဒီညကျွန်တော်အချိန်မရှိတော့ဘူးချိန်မရှိတော့ဘူးမနေ့ပြန်มาကျွန်တော်ဓာတ်ရီပါမယ်နောက်တစ်ခုကကျွန်တော်တို့ဟိုနေကျွန်တော်မနေ့ကအဆက်သတင်းကိုနားထောင်ထားလိုက်ရင်နော်ရေဖြည်းသည်ပေါ့နော်ဒူရဲမှုဖြည်းသည်အဲဖြည်းသည်အကြောင်းပါမယ်ပေါ့နော်အဲဒူရဲမှုဖြည်းသည်ကအဲနောက်တော့အောင်သေးအကြောင်းတို့ပါမယ်ကိုစဘိုးရင်နဲ့အကိုလိုက်มาပြောခဲ့တာတွေအကိုမှန်နေတဲ့ကျွန်တော်ကလည်းနောင်ချိုသားဆိုတော့ထပ်ပြစ်ပြီးတော့ဟိုအကိုပူတည်အောင်ပြောပြရစီတဲ့နော်ဦးအောင်ဒီအဖမ်းခံရတဲ့နေကားတဲ့ဘောနော်သူသမီးအကြောင်းနေဘောနော် PDF ကောင်းဆောင်မြင်တဲ့နဲ့ဒေါက်တာမြင့်ကျေကမယားကြီးအကိုတဲ့ဒေါက်တာမြင့်ကျေတို့ဦးအောင်ဒီတို့ကားတဲ့ငွေတက်နိုင်တဲ့အဖွဲတဲ့တကယ်တော့ထောက်ဖို့အကြီးစားတွေတဲ့ဦးအောင်ဒီကိုမေးရင်သိရတဲ့ဒေါက်တာမြင့်ကျေနောင်ချိုဈေးတောင်ဖက်မှာနေပြီးဦးအောင်ဒီကဈေးရှိပဲတဲ့ဦးအောင်ဒီသမီးဟေမာကားတဲ့မေမြို့မှာတဲ့အခုကြောက်နေတယ်တဲ့နော်အဲ့အလေးရှိမယ်ဘောနော်ဟိုမြင့်တန်းမိမနမီကထားထားသိနေနော်ဒေါက်တာမြင့်ကျွန်းနဲ့မြင့်တန်းကားနဲ့မယားကြီးအကိုတဲ့မြင့်တန်းမိမထထသိန်းအမကိုဒေါက်တာမြင့်ကျွေးကယူထားတာတဲ့ဒေါက်တာမြင့်ကျွန်းနဲ့ဥအောင်ထေကပါတနာတွေတဲ့နောင်ချိုရွှေဆိုင်ပန်းချင်းကျော်စောလင်းဆိုတာကဥအောင်ထေစီကအလုတ္တမားတဲ့အရင်ကဒါမို့နောင်ချိုကထောက်ဖို့လောကတစ်ခုလုံးကိုဥအောင်ထေအကုန်လုံးသိရဲဆိုတာကပြင်ဦးလင်စားရဖားနဲ့အတူစစ်ကြောရေးကိုပြောပြပါတဲ့နော်အဲ့လေပါထားတာပေါ့နော်ဟိုအဲ့ဒီကြားပြန်ကိစ္စတွေနဲ့အဲ့ဒီရေဖေးသီးတွေအကြောင်းကိုကျွန်တော်မနေ့ပြန်မှာအကျယ်တဝင်းရှင်းလင်းပြမယ်ပေါ့နော်အေးချမ်းကြပါစေအလုပ်တွေရှိလို့ပါအလုပ်တွေရှိလို့ပါပေါ့နော်အာဒါပြင်ဦးလင်ပေါ့နော်ဒါပြင်ဦးလင်မှာကျွန်တော်ကအခုမှမြို့ပေါ်မှာတချို့ပေါ့ပေါ့နော်ဒီလိုမျိုးပြောတာတွေပေါ့နော်ဟိုအပြင်းဦးလင်မျိုးတင်းလိုက်ပြီးတော့ဝက်ဝင်တို့ဘာလို့ညာတို့ဖြစ်တယ်ပေါ့ကျွန်တော်အပြင်းဦးလင်မှာဒီမှာကြည့်လိုက်နော်ဘာမှလည်းမဖြစ်ဘူးခင်ဗျားတို့ကျွန်တော်မြန်မာနိုင်ငံကြီးမြန်မာနိုင်ငံသားကိုကျွန်တော်ဒီနေရာမှာပြောချင်တယ်သိလားခင်ဗျားတို့ဒီချိန်မှာရိုးတွေထွက်ပြတင်ပြီနော်နိုင်ငံကိုချစ်တဲ့တက်မတော်ဟိုနိုင်ငံကိုချစ်တဲ့အေဂျင့်ကနေလာနေတဲ့ပြည်သူတို့ချစ်တဲ့တက်မတော်ကိုချစ်တဲ့တက်မတော်သားမိသားစုဝင်တွေကိုဟိုချစ်တယ်နော်ခမားတို့ကိုယ်တိုင်ကလည်းဒီတိုင်းပြည်ဒီနိုင်ငံရဲ့ကျေးဇူးတရားကိုဆက်ချင်တယ်ဆိုလို့ရှိရင်ခမားတို့ရုပ်တွေထွက်ပြတော့ခမားတို့ဘက်ကမညီညွတ်လို့နော်ဒီလိုမီဒီယာအားတွေကဒီလိုတိုက်တာမပြင်းဦးလေဘာဖြစ်လဲမိတဲ့လင်းထိန်ညာပဲကျွန်တော်တယောက်တည်းဒီမှာကြည့်နော်ဖျဲသီးတွေရောဒီမှာအရက်ပလင်းတွေရောမာပြန်လာတာဒီမှာရှိမှာပိတ်ဆို့ရှိတယ်ကျွန်တော်ပြမယ်ခမားတို့ဒီမှာစံကဘာနော်ရှန်တမင်းနဲ့စားသောက်ဆိုင်တို့ပါတို့နော်ပြန်လာတာအဲမပိတ်ဆိုတယ်ကျွန်တော်ဆေးအောင်မှာခမားတို့ပြင်းဦးလေမျိုးကဘလောက်တိအေးချမ်းနေလဲဆိုတော့ခမားတို့ကမသိတာပိတ်ဆိုလည်းမရှိတော့ဘူးသွားပြီဒီမှာခိုင်းဒီမှာပိတ်ဆိုရှိတယ်နော်တန်ညာတော့မိဘမတော်မဟုတ်သေးဘူးခမားတို့ကနော်ဗစက်ကနေဟိုလိုပေါ့လို့ပဲသားနေရှော့ရှော့ပြောတာဒီနေ့မှာအခါသွေးရတာဘာပဲအားရလဲမသိနော်ဟိုပြောနေတာကျွန်တော်တို့ကဒါဂယူဆိုင်ရတယ်ဒီမှာသွေးနေလားမသိသွေးကွက်နေရှိမှာတော့ရှိတယ်။ဘာဖြစ်တာလဲကျွန်တော်လည်းမသိဘူး။နော်ခင်ဗျားတို့ရုံလုံးထွက်ပြတော့လေ။နော်တိုင်းပြည်အေဂျင့်ချင်းစနေဆိုရင်ကျွန်တော်တို့ကအတိုင်းပြည်အေဂျင့်တော်လိုချင်ပါတယ်အကြံပတ်တွေကိုမလိုချင်ပါဘူး။ခင်ဗျားတို့ကျွန်တော်ပြောမယ်တော့ခင်ဗျားတို့ကျွန်တော်တက်မတော်ထောက်ခံတယ်လို့ကျွန်တော်မပြောခိုင်းဘူး။
ေးကျွန်တော်ပြောတဲ့အထဲမှာအမြဲတမ်းအေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူလူထုရှိတယ်လို့ကျွန်တော်ပြောခိုင်းတာเนาะအဲ့တော့ခင်ဗျားတို့ကျွန်တော်ပြောချင်တာကကျမတို့အေးချမ်းချမ်းနဲ့ဒီတိုင်းပြည်ကိုနေခြင်းပါတယ်ဒီအစိုးရရဲ့လက်အောက်ရဲ့ညွှန်ကြားမှုအောက်မှာပဲနေခြင်းပါတယ်ဆိုတော့ဒီမှာမိဘကျွန်တော်ဒီမှာအောင်တမာတိရွှေဆိုင်တို့ပါလို့ခင်ဗျားတို့ကြည့်လိုက်เนาะအမအမအောင်တမာတိရွှေဆိုင်ကြီးเนาะအဲ့တော့ခင်ဗျားတို့ပြင်းဦးလင်ကိုတိမ့်ပြီးတော့ဘာဖြစ်တယ်လို့ညာဖြစ်တယ်လို့ခင်ဗျားတို့ယူနေလားဟမ်ယူနေတာလားဟမ်အဲ့တော့ခင်ဗျားတို့တိုင်းပြည်မှာအေးချမ်းစွာနေထိုင်နေတဲ့ပြည်သူတွေအားလုံးကိုတစ်တော့ကိုလည်းကိုယ့်ရဲ့မူရင်းရုပ်နဲ့တင်ပါ Facebook မှာလည်းကိုယ့်ရဲ့မူရင်းရုပ်နဲ့ပြောပါခင်ဗျားတို့ကပြောရင်ဒီမိုကရေစီလို့ပြောပြီးတော့မှကိုယ့်အဖေအမေမွေးတဲ့စောက်ခွက်တောင်မတင်ရဲပဲနဲ့တိုင်းပြည်အေးချမ်းခြင်းမာတယ်လို့ဘာဖြစ်ပါလဲလို့ညာဖြစ်ပါလဲဆိုတော့ခင်ဗျားတို့ကျွတ်လို့စောက်ထင်မကြည့်ဘူးနော်ခမားတို့တိုင်းပြည်ကိုချစ်တာမဟုတ်ဘူးဒီတိုင်းပြည်ပေါ်မှာခမားတို့စောက်အလီတလွင့်နဲ့စောက်လှုပ်ရှားနေတူတစုပဲလို့သတ်မှတ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ